GS5 ရော GAC ရဲ့ Midsize SUV အမျိုးအစားဖြစ်ပြီးတော့ GAC lineup ထဲမှာသူ့ထက်သေးတာဆိုရင် GS3 ရှိမယ် GS4 ရှိမယ်သူ့ထက်ကြီးတာဆိုရင်တော့ GS7 နဲ့ GS8 ရှိမယ်အခု2020မော်ဒယ်နောက်ဆုံး generation ကိုတင်ကြည့်လိုက်မယ်ဆိုရင်ဒီကားက upscale ဖြစ်သွားတာပို့ပြီးတော့ဆွဲဆောင်မှုရှိသွားတာတွေကိုလက်ခံချင်းမှာလက်ခံလိုက်မယ်ဒါပေမဲ့တင်တစ်ချက် GS5 ရဲ့အရင် generation ကိုတစ်ချက်ကြည့်ကြည့်လိုက်ပါအရင် generation ကိုကြည့်လိုက်တော့မှဟာဒီကအခု generation ကပို့ပြီးတော့ upscale ဖြစ်သွားတယ်ပို့ပြီးကြွရော့သွားတယ်ဆိုတာတင်လက်ခံပါလိမ့်မယ်။ကားရဲ့အရှိတ်ရုပ်ထုတ်ဆက်ပြီးပြောရအောင်။အရှိတ်မှာ LED headlights တွေတုံးပေးထားတယ် LED daytime running light အောက်ဘက်မှာ fog light နှလုံး။ fog light ရဲ့ဘေးမှာကျွန်တော်အရင်ထင်တာ van နေအစစ်တွေပါမယ်ထင်တာဒါပေမဲ့အစစ်တော့မဟုတ်ဘူး။အရှိတ် gray size ကတော့အရှိတ်မျက်နှာစာတစ်ခုလုံးကိုနေရာယူထားတဲ့အောင်ရှိတယ်။အရှိတ်မိကြီးနှလုံးသားဟိုဘက်ဒီဘက်ပြေးနေတဲ့ပုံစံအပေါ်ကနေပြပြဆင်းလာတဲ့ bonnet hood line နဲ့အရှိတ်ဘက် grill design ကြောင့်ဒီကားကနည်းနည်း4000ဆက်ဆက်နဲ့အာဒါပါဖြစ်ကြွတ်ကြွတ်ကြွတ်ရရ4000ဆက်ဆက် design နဲ့နည်းနည်းကြွတ်ကြွတ်ရရပုံဖြစ်တယ်ဘေးဘက်ကိုဆက်ပြီးကြည့်မယ်ဆိုရင်ပထမဆုံးသတိထားမိမှာဒီကားရဲ့ဘေးပတင်းပေါက်တွေကြီးပြီးကျယ်တာတန်းပြီးတော့တည်တာတယ်ဒီကရဲ့ CPLS design ကတခြား GAC model တွေလိုပဲအနောက်မှာအမေးရောင် line နဲ့floating roof design ပုံစံတုပ်ပေးထားတယ်။ကရဲ့ body line တွေကိုကြည့်လိုက်မယ်ဆိုရင်ကိုယ်ကိုယ်ကောက်ကောက်နဲ့လှုပ်ထားတဲ့ line တွေတွေ့ရမှာမဟုတ်ဘဲနဲ့ဒီ straight line မြင်းဖြောင်း line တွေနဲ့ပဲပုံဖော်ထားတာတွေ့ရမယ်။ဆိုတော့ဘေးဘက်အနေထားကိုကြည့်မယ်ဆိုရင်လူကြီးဆက်ဆက်နဲ့တည်တည်ငြိမ်ငြိမ်ရှိတယ်။ကရဲ့ wheel base က2930mm ရှိတယ်။ဒီကရဲ့ alloy side တွေက16လက်မရှိတဲ့ alloy wheel တွေတပ်ပေးထားတယ်။coordinator တာယာတွေနဲ့ပြီးတော့ဒီကားမှာ360 camera လည်းပါမယ် GS5 မှာတကယ် keyless entry function ရဲ့တကယ်အနှစ်သာရခံစားရမယ်ဘာလို့လဲဆိုတော့အခုကျွန်တော်ကားနဲ့ဝေးဝါရင်သူကသူလောကျသွားတယ်ကားနဲ့ပြန်နှီးဝါရင်တကယ်လို့တင်ရကားတော့ကိုအိတ်ကတ်ထဲမှာထည့်ထားရမယ်ဖြစ်ဖြစ်ကားနာနှီးဝါရင်သူကသူအလိုလျောက်ပြန်ပြီးပွင့်သွားလိမ့်မယ်အနောက်ဘက်မှာတော့ LED tail light ကတဆက်တည်းပုံစံထုတ်ပေးထားတယ်။နောက်ပြီးတော့အပေါ်မှာ spoiler အသေးတစ်ခုပါမယ်။အောက်ဘက်မှာကတော့ exhaust pipe အစ်စ်မပါဘူး။အောက်ဘက်မှာတော့ fake exhaust နှစ်ခုနဲ့ Okay ဖွင့်လိုက်ပြီဆိုတာနဲ့စိတ်မကောင်းစရာပဲ။ဒီကားမှာတော့အနောက်တကားအတွက်တော့ motor မပါဘူး။ဆိုတော့ manual ပဲဖွင့်လို့ရမယ်။ဖွင့်လိုက်ပြီဆိုတာနဲ့980လောက်ဆန့်တဲ့ cargo space ရမယ်။အောက်ဘက်မှာ spare wheel ဒူးစီအစုပ်ပါမယ်။အပေါ်ဘက်မှာတော့980လီတာလောက်ဆန့်တဲ့ကာဂိုစပေ့စ်ရမယ်။ဟိုတစ်ခေါက်တုန်းကပြောလိုက်တဲ့လီတာနဲ့ဆိုရင်မျက်စိတွေမမြင်ဘူးဆိုတဲ့လူတွေအတွက်တော့ Okay အရှိရကြတော့၃ပေနဲ့၂လက်မှအကျေရကြတော့၄ပေနဲ့၂လက်မှ Okay အကယ်လို့ luggage တွေထောင်ပြီးထည့်ခြင်းနဲ့ဆိုရင်အမြင့်ကအာဒီလောက်လောက်ထိပဲထည့်မယ်ဗျာ။ဆိုတော့2ปีเนี่ย3ลำมา2ปีเนี่ย2ลำมาหลอกที่แท้ดูยามเลย GS5 เนี่ยอนาคตไทกုံนี่ก็เข้ามั้ยส่วนไอ้อันนี้ตั้วพี่แล้วมาเข้าลุยามเลยเข้าไล่ไปဆိုတာเนี่ย1300ลิตรလောက်ဆက်เนี่ยကာဂိုစပေ့စ်ကိုရမယ်အရင်ပြားနေတဲ့ surface တော့ရမှာမဟုတ်ပင်မဲ့ဒါကပစ္စည်းတွေပါတယ်အရှိပစ္စည်းတွေပါတယ်ထည့်လို့ရတဲ့အနေထားအခု GS5 ရဲ့အတွင်းကသူ့ရဲ့အပြင်ဒီဇိုင်းလိုပဲရိုးရိုးရှင်းဆုံးနဲ့ဆွဲဆောင်မှုရှိအောင်လုပ်ထားတယ်။အခုမြင်ရတဲ့ infotainment screen နေရာနဲ့ဒီ LED center console နေရာ premium sound အောင်လုပ်ထားမှန်းသိတာရယ်။အပြင်မှာ car body ဒီဇိုင်းလိုပဲအထဲထဲမှာလည်းကွေးညွတ်နေတဲ့ဒီဇိုင်းတွေတွေ့ရမှာမဟုတ်ဘဲနဲ့ဒီမြင်းဖြောက်ဒီဇိုင်းတွေကြီးပဲတောင်းထားတဲ့ material တွေကလည်းတင့်ကိုစိတ်ပြတ်စီမှာမဟုတ်ဘူး။ဒီလောက်ဈေးပေးထားတယ်ဆိုတော့ဒီလောက်တော့ဖြစ်တဲ့နာပေါ့။ဒီ dashboard အပေါ်ဘက် soft touch leather တွေ dashboard အရှိတ်ဘက်ဘေးဒေါ်ပန်နဲ့ဒီတကားဘေးပေါင်တစ်ခုလုံးအလဲစင်တာကွန်ဆိုးအလဲအမရက်စ်နေရာအကုန်လုံး soft touch leather တွေသူကလေဆာကြိုးကြိုးအစ်စ်တွေတောင်ပါလိုက်သေးတယ်အခုဒီဂျုံခွက်တော့plastic ဂျုံခွက်ဒါပေမဲ့ဘေးက aluminum trim ရွှေရောင်နဲ့လိုက်ဖက်မှုရှိတယ်ကားရဲ့ထိုင်ကုန်လေဆာအရောင်တွေကအမဲနဲ့အညိုဆက်ထားတယ်ပြီးတော့လေဆာကြိုးကြိုးအကျုံးထင်းတဲ့အဖြူတော့မဟုတ် cream color လိုလိုchocolate ရောင်လိုလိုဆိုတော့ဒီကားရဲ့အတွင်းကဝင်လိုက်တဲ့ဒီကားရဲ့ themes အရောင်ကရွှေရွှေအိုရောင်မဟုတ်နည်းနည်းချောကလက်ရောင်ပေါ့နော်ရွှေအိုရောင်ဆန်ဆန်ချောကလက်ရောင်ဆိုတော့ခံစားချက် feeling အစ်စ်တမျိုးတော့ရတယ် build quality ကလည်းအားလုံးကတော့ကျ
จจิเล็กๆเพ่บ้ามาช่องๆชิชิคันซาจะมีมีอาวุตะกาพ่วยเนี่ยละไก่เนี่ยริยะอะซาอะลุจิจิเล็กๆเพ่ရှိဘက်တန်ခွက်ရှိဘက်ကလပ်စတာကတော့ analog ပဲဒါပေမဲ့လယ်မ display အကြီးတစ်ခုပါတယ်3.5လက်မရှိတယ်ဘာကြီးကြည့်လို့ရမလဲဆိုတော့ဒီကရဲ့ information တွေအကုန်ကြည့်လို့ရမယ်နောက်ပြီးတော့ tire pressure monitoring system တွေပါမယ်ထပ်ပြီးတော့ဒီကရဲ့ warning တွေကြည့်လို့ရမယ်အခုတော့မရှိဘူးအခုဖုန်းနဲ့ bluetooth ချိန်တိုင်းရင် partition တွေဖွင့်နေလဲကြည့်လို့ရမယ်ခုနကပြောခဲ့တဲ့ရှိလက်မရှိတဲ့ infotainment screen က HD resolution နဲ့တော်တော်လေးကြည့်တယ် bluetooth သုံးလို့ရမယ် radio fmUSB ကုန်သုံးလို့ရမယ်အကယ်လို့တင်ရအကုန်ဖွင့်မယ်ဆိုလဲ touch panel မှာတခါတည်းသုံးလို့ရတယ်အောက်ကခလုတ်နဲ့လည်းသုံးလို့ရတယ်လို့ဒီ touch panel မှာလည်းတွားပြီးတော့ချိန်လို့ရတယ်ဆိုတော့ response လေးကမြန်တယ်ဥမာအကုန်ပိတ်တာပဲဖြစ်ဖြစ်ဖွင့်တာပဲဖြစ်ဖြစ်တုံဆိုင်နေတာမရှိဘူးပြီးတော့ fan speed တင်တာပဲဖြစ်ဖြစ်နောက်တစ်ချက်ဒီက dual zone climate control ရမယ်အဖကိုဆက်ပြီးကြည့်မယ်ဆိုရင် wireless charging pad တစ်ခုပါမယ်။okay ဆိုတော့ USB charging port နှစ်ခု travel socket တစ်ခုဒီ LS center console အောက်မှာတော့ခုန media အတွက်တစ်ချိန်နေအပိတ်ဖွင့်လုပ်ဖို့အတွက် control clock တွေပါမယ် volume auto shot လုပ်လို့ရမယ်။အခုဒီလှည့်ပြီးတုံးလို့ရ clock အောက်မှာတော့ WED တဲ့။ဗုဒ္ဓဟူးနေ့ကိုပြောချင်တာတော့မဟုတ်ဘူး။ E ဆိုတာ eco mode W က winter ဆိုတော့ snow တို့ဆူဆူတဲ့မျက်နှာပြင်မှာမောင်းဖို့အတွက်ဆိုတော့ဒီကောင်က driving mode ပြောင်းနေဟာ electronic parking brake ပါမယ် auto hold function ပါမယ်ဒီကောင်မှာတော့အကဲလို့ plus minus နဲ့မောင်းမယ်ဆိုရင် gear lever bay ကခလုတ်ကိုပဲနေရဆက်ကြည့်မယ်ဆိုရင် cup holder နှစ်ခုပါမယ်ဆိုတော့ size ကတော့ရေတံခွက်အကြီးထဲမှာပဲအဆင်ပြေမယ်ရေတံခွက်အသေးဒါမှမဟုတ်အေးခွက်အသေးတွေပါရထိုင်တော့အထဲမှာထိန်းနေဟာမပေါ့ဗျအဲ့တချက်တော့နည်းနည်းလေးမမိုက်ဘူးအဲဆိုတော့ကျွန်တော်တို့Coca-Cola လို့အေးဘူးတွေထောင်ထည့်ထားမယ်ဆိုရင်ဒါတေချာပေါက်လှုပ်နေမှာ။အော် sorry ဒီမှာပါတယ်ဗျ။ဒါပေမဲ့ size ကတော့အရန်တော့မကြည့်ဘူး။အခုပြောနေနေမှာတတိထားမိတာကျွန်တော်ကားတွေမှာတိတ်ပြီးတော့သဘောကျလေးမရှိတဲ့ gloss black တွေအများကြီးပါတယ်အလယ်မှာ။ဆိုတော့ဒါကဒီအမဲရောင်အပြောင်းအကြီးရတော့ဒါမိုက်တယ်အတိုင်းမဲ့ဒါအစ်အတိုင်းပါဗောနော်တော်တော်လေးထိမ့်သိမ့်သိမ့်လဲလောက်ရမယ်အမင်းအောင်ပြောင်းကျွန်တော်တိတ်မကြိုက်တဲ့ချက်ဒီမှာအစ်စ်ဆိုတော့မရှင်းရှင်းလင်းလင်းဖြစ်နေတာမဟုတ်ရင်တော့လက်ရာတွေတပွေးနေမြင်ရမယ်အခုတော့မှလက်ရာတွေဖြစ်ကုန်အလဲအမ်ရစ်ရဲ့အောက်မှာတော့ကားနဲ့လိုက်ဖက်မှုရှိတဲ့အရွယ်စားရှိတဲ့ storage area တစ်ခုရှိတယ်ရှိ graph box ရဲ့ size ကလည်းကြီးတဲ့လောက်ကြီးတယ်။ဒါအားရစရာပဲ။ဒီကရဲ့ sound system က 3D sound system တော့ဖြစ်တယ်။ဒါပေမဲ့တခြားနာမည်ကြီး speaker company နဲ့တော့ collaborate လုပ်ထားတာမပါဘူး။ okay အတန်းအောင် blue နေလဲဆိုတော့โอเคๆยาดีจ้ะนะだめอนอกกูไม่ตั้วกินจนอาชิมาตะเฉ็ดทอดปะเสียชื่อดาดีก้าเยซีมอเตอร์ก็ม้องแน่หลูด้วยตะผัดไปป่ะだめแม้พาสเซนเจอร์บัดมาတော့มานูเอลบัดแอดจัสต์ลงมาอนอกบัดกูเซฟไปจี้ออกสรอกอาชิบัดถ่ายกုံกูจนม้องนี่จ้ะไดรฟวิ่งโพซิชั่นมาท้าท่าเลยจนยะ5เบ7เนี่ยถ่ายย่าดาลงอ่ะตะตองตะตาชื่อเดดูเนี่ยด้วยอเจยข้องเนี่ยအကျေတကားကိုပိတ်လိုက်ရတာလေကြစ်ကြစ်လေးလေးပဲသုံးထားတဲ့ material တွေကလည်းအရှိအအတိုင်းပဲဒီ door panel တွေမှာဆိုတော့ထူးကြည့်လိုက်ရင်တော့မှအထဲထဲမှာ hollow ဖြစ်နေတာအထဲထဲမှာဟောင်းနှောင်းပေါက်ကြီးဖြစ်နေရဆိုတော့ခန်းစားချက်မျိုးမရဘူး okay အလယ်မှာက armrest ပါတယ်ထုတ်ရတော့နည်းနည်းခတ်တယ်ဖွင့်လိုက်မယ်ဆိုရင် cup holder နှစ်ခုဒါပေမဲ့ဒီကားရဲ့ cup holder size တွေကကြီးရက်ပတ်သွားတယ်သူတို့စီမှာခေါ်အကြီးကြီးများတောက်နေရတာမသိဘူးလူအကြီးကြီးဆိုတော့ okay အနောက်ဘက် passenger အတွက်ဒီ air con fan နှစ်ခုပါမယ်အောက်ဘက်မှာ USB charging port တစ်ခုဒီနေရာမှာဖုန်းတွေပတ်စံတွေထားဖို့အတွက်
storage area ပါထားထားပေါ့เนาะအာနောက်ဖက်ထိုင်ကုန်တွေကိုလည်းအာကြိုက်တလို့လန်လို့ရတယ်ကြိုက်လို့လန်လို့ရတယ်ဆိုတာအာဒီသားကတော့အများဆုံးပဲဆိုတော့ခီးဝေးတွေဘာတွေတွားရင်တက်တောင့်တက်တာပဲโอเคအလဲမှာ3ယောက်ထိုင်ရောဘလို့နေမလဲဆိုတော့အောက်က flat surface ဖြစ်နေတယ်ဆိုတော့ဒါ3ယောက်ထိုင်လို့တော်တော်လေးကောင်းတဲ့ကားတစ်စီးဒါကတော့မတ်နေတာโอเคဒီဘက်မှာလည်းခုံနည်းနည်းလေးနှုတ်ဆုပ်လိုက်မယ်อืมထိုင်လို့အဆင်ပြေပါတယ်ကားရဲ့အပြင်ပိုင်းအတွင်းပိုင်းတွေပြောပြပြီဆိုတော့အခု GS5 ကိုမောင်းရတော့ဘယ်လိုနေလဲဆိုတော့တင်ရဒီဈေးပေးထားပြီဆိုရင်တော့ဒီကားကိုမောင်းရတာ solid ဖြစ်တာလိုချင်လိမ့်မယ် comfort ဖြစ်တာလည်းလိုချင်လိမ့်မယ် GS5 က road noise ဈေးပြင်ပဆိုနေတဲ့နေတိတ်ပြီးတော့မကြားရဘူးသူ့ရဲ့ဈေးတန်းတူကားတွေနဲ့ရှင်မယ်ဆိုရင် level 2သွားတယ်မောင်းရတဲ့ position ကလည်းကောင်းတယ်ထိုင်ကုန်တွေကထိုင်ရတာလည်းတင်ကိုစိတ်ပျက်စေမှာမဟုတ်ဘူးဆိုတော့အရှင်းမြေခွင်းကိုရှင်းရှင်းလင်းလင်းမြင်ချင်တဲ့လူတွေဘေးပညာရှင်းရှင်းလင်းလင်းမြင်ချင်တဲ့လူတွေအတွက်တော့ဒီကားကစိတ်ကျဉ်းနှံမှုပေးလိမ့်မယ် APLS တွေကမကွယ်နေဘူးဘေးဘလင်းပေါက်တွေကလည်းခက်ကြီးကြီး GS5 ကိုပါဝါပေးနေတာက 1.5 liter turbo diesel engine မျိုးစား 150 horsepower 235 Nm ကိုထုတ်ပေးတယ် 6-speed auto gearbox နဲ့ gearbox ရဲ့ response ကကောင်းတယ် gear အချိန်ပြောင်းနေနှေးမနေဘူးနောက်ပြီးတော့ throttle ကိုနင်းလိုက်တိုင်း gear ပြောင်းပေးဖို့gear down ပေးဖို့ဝင်လေးမနေဘူး turbo ကားဆိုတော့ turbo light တော့ရှိတယ်ဒါပေမဲ့တော့ကိုအများဆုံးထုတ်ပြတဲ့အချိန်က RPM 3000နဲ့4000ကြာအဲ့ဒီအတွက်ကြောင့် high RPM မှာဆိုရင်တော့ power အားထုတ်မှုကောင်းကောင်းမရတော့ဘူး overall ခြုံပြောရရင်တနေရာနဲ့တနေရာမြို့တွင်းမြို့ပင်မောင်းဖို့အတွက်ဆိုရင်တော့ကောင်းကောင်းမွန်မွန်မောင်းနိုင်တဲ့ကားတစ်စီးမောင်းရတာ solid ဖြစ်တယ်လို့ခံစားရတယ်အေးလေဖြစ်တယ်ပါတယ်ဒီဈေးပေးထားတယ်ဆိုတော့ steering response ကပေါ့ပေါ့ပါပါနဲ့တိကျတယ်ဒါပေမဲ့ကျွန်တော်ကြိုက်တဲ့ထိဆုံမဟုတ်ဘူးဘာလို့လဲဆိုတော့ဆိုလိုတာကဒီကားကိုမောင်းရတဲ့ fee နဲ့ဒီကား size နဲ့ဆိုရင် steering ကိုလက်ထဲမှာပို့ပြီးတော့နည်းနည်းလေးစီးစီးပိုင်ပိုင်ခန်းစားချင်တာဒါကလည်းကားကိုမောင်းနေတဲ့လူနဲ့တဝက်ဆိုင်ပါရေးဆိုတော့လူတိုင်းအကြိုက်တူချင်မှတူမှာပေါ့လေအဲဒါပေမဲ့ဒီကားမှာ steering mode ကို3မျိုးထားလို့ရတယ်အခုက driving mode လို့ပဲဒါပေမဲ့ဒီမှာကျတော့ steering mode မှာကျတော့ standard အနေနဲ့ထားမလားဒါမှမဟုတ် sport ပို့ပြီးတော့ပေါ့ပေါ့ပါပါသွားချင်ရင် comfort အခုကျွန်တော်မောင်းနေတာ sportစက်တင်မှာထားထားတာတော့မှကျွန်တော်အတွက်ကား steering ကပေါ့နေတော့မယ် suspension ဘက်ကအနောက်ဘက်က multi link independent suspension သုံးမိထားတယ် comfort ဘက်အားရတယ် stiff fit မနေဘူးမမနေဘူးပေါ့ handling ဘက်က mid size SUV ဆိုတော့ body roll ကတော့အနည်းငယ်များရှိတယ်ဒါပေမဲ့လက်ခံနိုင်တဲ့အနေထားဒီကားကိုမောင်းရတာ solid ဖြစ်တယ် comfort ဖြစ်တယ်ဆိုပေမဲ့ KTM တွေမောင်းရတာလောက်တော့ refinement မပေးနိုင်သေးဘူး blind spot monitoring တို့ auto emergency braking တို့တော့မပေါ့ဘူးAirbag 6 လုံး Tire Pressure Monitoring System Cruise Control 360 Camera အဲ့ဒီတော့ပါမယ် Electronic Parking Brake ကကျွန်တော်တို့ဒီတိုင်း Drive မှာထားပြီးတော့ Lever နင်းလိုက်ရင်တွတ်တူအလိုလိုပြုတ်တယ်ဒါပေမဲ့ကဲလို့တင်ရခပတ်မပတ်ထားလို့ဆိုရင်တော့သူ့လိုလိုမပြုတ်ဘူးမာတိဒါပေမဲ့ကဘာမပတ်ထားလို့ဆိုရင်တော့ကိုယ့်ဘက်ကိုခလုံးနှိမ့်မှဖြုတ်လို့ရမယ်။နီကောချုပ်အနေနဲ့ပြောမယ်ဆိုရင် GS5 ကသူ့အရင် generation ထက်ပိုပြီးဆွဲဆောင်မှုရှိပါတယ်။ပိုပြီးကြစ်ကြစ်လက်လက်ရှိပါတယ်။သုံးထားတဲ့ material တွေရော build quality ရောအပြစ်ပြောစရာမရှိဘူး။အခုချိန် drive away promotion နဲ့ဝယ်မယ်ဆိုရင်ဒေါ်လာ $43,888 မြန်မာငွေနဲ့ဆိုရင်3,610ဝန်းကျင်။အခုချိန် promotion နဲ့မို့တင်ရစိတ်ဝင်စားနေတယ်ဆိုလဲထည့်ပြီးစဉ်းစားလို့ရတယ်။ကားကမိသားစုကြဲကြဲဝန်းဝန်းနဲ့အသုံးပြုလို့ရလို့သုံးထားတဲ့ material တွေဘေး quality ရောအပြစ်ပြောစရာမရှိဘူးကျွန်တော်အကြိုက်အရပြောရမယ်ဆိုရင်ဒီကားရဲ့ refinement ရယ် steering response ရယ်ပဲမကြိုက်တာပြောစရာရှိမယ်ကျန်တာကတော့အဆင်ပြေပါတယ်လို့ပြောရင်းနဲ့ပဲကျွန်တော်တို့ division motors ကောင်းထပ်ပါနောက်တစ်ပတ်မှတွေ့ရပါမယ်